သမီးလေးပေါ့နော်ကိုကိုရီးယားလေးကိုဆက်မှာပေါ့နော်မိလေးဗီဒီယိုရောဆက်ဖို့ဆိုကျွန်တော်တို့ကအဲကျွန်တော်ကြိုတိထားတာကလေးလေးပါအပါဝင်စီမီတာချင်းဆက်ရအောင်လောက်ကိုကိုကိုကြည့်နေပေါ့နော်ဗီဒီယိုတော့ဘုံမပေးလာဘူးလို့ပြန်ကြသေးတာဒါကိစ္စမရှိဘူးနော်အခုတကယ်တမ်းတော့ကြာတော့ပထမဆုံးမှာကြာတော့ကလေးကိုပဲဝင်ဝင်ပေးတော့မယ်မိဘကိုတော့မှမပေးတော့ဘူးပြောတယ်နော်အဲကျွန်တော်တို့ကတော်ရလူပေါ့နေဒီကံမှာတောင်းဆိုတဲ့ခါစားကံမှာကလေးလေးပါတယောက်ပဲဝင်ဝင်ရတယ်စင်ရင်တော့ရတယ်စင်ရင်ကလေးတယောက်ပဲဝင်ဝင်နောက်ကကြာတော့နှစ်ယောက်ပဲဝင်ရတယ်အခုတော့မိဘနှစ်ပါးနဲ့ပါဝါတင်ထားတဲ့ရှေ့နေလေးနဲ့ဝင်ဝင်ရတယ်ပေါ့နော်တကယ်တမ်းကျကျွန်တော်တို့ထင်တာကြတော့ဒါကသူကကလေးတငယ်တရားယုံနဲ့ဗီဒီယိုကွန်ဖရင့်ကြီးနဲ့သူနှစ်ခုရောလိုက်တဲ့သဘောဖြစ်သွားတယ်ကလေးတငယ်ခွင့်ရင်းများဆိုင်ရာဥပဒေမှာကြတော့သူကကလေးတငယ်တရားယုံဆိုတာတတ်တတ်ရှိဒါမှမဟုတ်ကလေးတငယ်ရဲ့နေပတ်သက်ပြီးကြမှာထိခိုက်မှုဖြစ်ဖို့စစ်ဆင်းမယ်ဆိုလို့ရှိရင်တော့မလုပ်ရလဲလို့ရှိရင်သူကသူကတော့ရှေ့နေရဲ့မိဘရဲ့နောက်တစ်ခုကလူမှုဝင်တဲ့အရာရှိတဲ့ခါမျိုးနဲ့ကလေးတငယ်ကိုတိုင်းရိုက်ပြပြီးမေးတာအဲ့ဆိုလို့ရှိရင်တော့ကျွန်တဲ့သူဝင်လို့မရှိဘူးမှန်တယ်သို့တော်လည်းဗီဒီယိုကွန်ဖရင့်ကြီးကြမှာမဟုတ်ဘူးကလေးတငယ်ဒီတိတဲ့အခန်းထဲမှာရှိတယ်ကလေးတငယ်နဲ့သူ့ရဲ့အုတ်ခဲသူဒါမှမဟုတ်လို့ရှိရင်သူ့ကိုသူ့ကိုနားလည်နေပါတော့တကားနဲ့စစ်မေးသူလုတ်ခဲ့အခန်းတက်ရှိဒီကံမှာကလေးတငယ်ကိုစင်မင်းနေအောင်ဒီဘက်ကနေဒီကံမှာညင်တွေ့ကြားနေရဒါကလေးတငယ်ကိုအနောက်ရှေ့မှာဖြစ်ပြီးအခုဆိုတော့တေချာရပြဗီဒီယိုကွန်ဖရင့်ကြီးမှာဒီဘက်မှာ public လူလူအနေနဲ့ကြည့်ခွင့်ရှိတယ်ဝင်ခွင့်ရှိတယ်နားထောင်ခွင့်ရှိတယ်ဆိုမျိုးရှိတယ်အဲ့တော့ကလေးတငယ်ခွင့်ရဥပဒေမှာစာဘက်ကနှစ်ပိုက်ပါတယ်ဟုတ်လားကလေးတငယ်ဆိုင်ရာတရားရုံးကတစ်ပိုက်ပါတယ်ဗီဒီယိုကွန်ဖရင့်ကြီးကတစ်ပိုက်ပါတယ်သူကဒီနှစ်ခုကိုစက်ကြားကြီးပြန်လုတ်ပြလိုက်တော့ကြာကျွန်တော်တို့ကဒီနေ့တော်တော်ကွာကြတော့အဲ့ဒါဒီကျွန်တော်တို့နေရတာမှာဖြစ်တင်မှုလို့ပဲယူဆတယ်ဓမ္မနိုင်ငံတရားကြီးမှာကြာတယ်ဒီတရားစီရင်မှာသူလို့ရှင်လဲပါလဲဆိုတော့ဘူယိုကွန်ဖရင့်နဲ့ပတ်သက်တဲ့မူဝါဒကမရှိသေးလို့ရှိရင်လည်းဒါပြီးရှိအောင်လုပ်ထားရမယ်။ကလေးဆိုင်ရာတရားဥပဒေနဲ့ပတ်သက်ပြီးကျမှနှီးဥပဒေဆိုးဆိုးပြန်ထုတ်ထားမယ်ပေါ့နော်။အခုကကျနည်းနည်းလေးတော်တော်လေးအဆင်ပြေဖြစ်သွားတယ်။အဲ့ဒါပါပဲဟုတ်ကဲ့။ပါမီတင်နေ။